မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့လေးမှာလမ်းကြောင်းတွေကတော့ပေါ်တယ်ဗျဒီမှာခွန်းနဲ့ဒီမှာ8တဲ့ဒီမှာ6တဲ့ဒီမှာ6လို့သွားခြင်းခွန်း8 66ဆိုတဲ့ကဏ္ဍခွန်းရဲ့8ရဲ့6ရဲ့6ရဲ့ခွန်း8 66ဒီကနေ့လာခဲ့တာခွန်း8 6 6အဲ့မှာခွန်း8 66အဲ့တော့သူကဒီကနေထည့်တယ်ခွန်း8 6 6ခွန်း8 66အဲ့ဒါကိုခွန်းရဲ့8ရဲ့6ရဲ့6ရဲ့တို့သွားခြင်းအဲ့မှာခွန်းပိတ်ရှိတယ်အဲ့မှာခွန်းပိတ်ဒါပေမဲ့အဲ့ခွန်း8 6ဒီကတူလာခဲ့တော့ကနှစ်3တက်ကနေဆင်းလာတဲ့ပုံစံမျိုးသူကဒီညနေမှလာပြီးတော့သူကအပင်ပေါင်းတာအဲ့ကြတော့သူကခွန်း8 6တင်လဲဒါပြီးရင်ပြီးသွားနိုင်တဲ့ပုံစံမျိုးအဲ့ကြဒီသုံးလုံးပေါင်းနဲ့ခွန်းကိုဒီမှာခွန်းနဲ့ပြန်ထည့်ဒီသုံးပေါင်းနဲ့8ကိုဒီမှာ8နဲ့ပြန်ထည့်ဒီသုံးပေါင်းနဲ့6ကိုဒီမှာ6နဲ့ပြန်ထည့်ခြင်းအဲ့မှာ9ထည့်ခွန်း8 6ဆိုတဲ့ကဏ္ဍခွန်းဒီသုံးလုံးခွန်းကိုဒီခွန်းနဲ့ထည့်ဒီသုံးလုံး8ကိုဒီ8နဲ့ထည့်ဒီသုံးလုံး6ကိုဒီ6နဲ့ထည့်ခြင်းအဲ့မှာ9ထည့်အဲ့မှာ9ထည့်ရှိတယ်သူကဒါပေမဲ့ဒီကောင်ကအပင်တော့ထက်တယ်ဗျအဲ့ကောင်ဘယ်လိုထက်တာအောင်ဆိုတော့သူက3ရယ်9ရယ်6ရယ်ဖြစ်သွားတာ396အဲ့396တဲ့ဒီ84တက်ကလာခဲ့တာ8ရယ်4ရယ်1ရယ်841အဲ့841ရဲ့ပေါက်ပါ396လို့ရိုက်တာအဲ့ကြဒီမှာ3ကိုဒီမှာ3ဖြစ်နေတယ်အပင်တော့ထက်တယ်အဲ့ကြဒီကောင်က393ကျွန်တော်တို့ကဒီလိုကောက်မှာ3ကိုဒီ3နဲ့ပြန်ထည့်တာ9ကိုဒီ9နဲ့ပြန်ထည့်တာဒီမှာ6ကိုဒီ6နဲ့ပြန်ထည့်တာဆိုတော့ကြတော့သူကအပင်ကဒီလိုထပ်သွားတာဒီ3ကိုဒီ3နဲ့ပြန်ထည့်လိုက်တာဒီကောင်နှစ်ခါကောက်ဖြစ်နေတယ်အဲ့ကြဒီ3ကဒီ3ဖြစ်နေဒီ9ကဒီ9ဖြစ်နေတာဒီ3ကဒီ3ဖြစ်နေတာ393 3ရယ်9ရယ်3ရယ်393အဲ့တော့ဒီ3ကိုဒီ3နဲ့ထည့်ထားတယ်ဒီ9ကိုဒီ9နဲ့ထည့်ထားတယ်ဒီ3ကိုဒီ3နဲ့ထည့်ထားတယ်393အဲ့ဒါကို3ရယ်9ရယ်3ရယ်လို့သွားခြင်းအဲ့မှာ9ထည့်ဒါဒီနေ့မှကျွန်တော်စကားတော့ဖြတ်ပြောမယ်ဗျဖြတ်ပြောမယ်ဆိုတာမိတ်ဆွေများထားကျွန်တော်တို့အပင်ချိုးကောက်လို့မဟုတ်သူ့ရဲ့အပင်မှန်အဲ့လိုမျိုးတော့မဟုတ်ဘူးသူကဘယ်လိုလာတာအောင်ဆိုတော့ကျတော့ဒီနှစ်လူတည်ဖို့အတွက်ကိုအပေါ်မှာခွန်ဆိုတဲ့ကဏ္ဍရှိတယ်ခွန်အဲ့ခွန်ရဲ့ပေါ့ဒီမှာနှစ်ရိုက်တာအဲ့နှစ်ရိုက်ပြီးမှဒီခွန်လို့ပြန်သွားတာတပင်နောက်ထပ်ဒီမှာ6 sorry ခွန်ပြီးတော့ဒီမှာ8အဲ့8ရဲ့ပေါ့3ရိုက်တာအဲ့3ရဲ့ပေါ့ပြန်ပြီးတော့8လို့ရိုက်တာနောက်ပြီးတော့ဒီမှာ6ဒီမှာခွန်8 4အဲ့4ရဲ့ပေါ့9လို့ရိုက်တာအဲ့ကိုပြန်ပြီးတော့4တာအဲ့ပုံစံမျိုးအဲ့ကြဒီမှာခွန်ရယ်8ရယ်4ရယ်1ရယ်ခွန်8 4 1ဆိုတော့2396 2ရယ်3ရယ်9ရယ်6ရယ်လာခဲ့တော့ကခွန်8 4 1ကိုပြန်သွားထားတယ်အဲ့မှာခွန်8 4 1အဲ့ပုံစံမျိုးသွားထားတာဒါဒီရောက်ဖက်မှာခွန်8 4လို့တည်ခဲ့လို့ရှိရင်တော့ဒါလိုက်လို့တာကောင်းတဲ့ပင်ပေါ့အဲ့ရကျွန်တော်တို့ကဒီ396ကိုဒါဖြတ်လိုက်တယ်လို့ဖြစ်သွားတာဒါမိတ်ဆွေများကြိုက်မှလို့ပါအဲ့9ထိပ်ကလည်းအဲ့9ထိပ်ကသူကလာကြလမ်းကြောင်းတော့တစ်ချောင်းရှိတယ်ဗျဒီ3ညရဲ့ပေါ့9လို့ထည့်ထားတာဒီ3ရဲ့ပေါ့ဒီ6ရဲ့ပေါ့1လို့ထည့်တာဒီ3ရဲ့ပေါ့8လို့ထည့်တာ
ဒီ1ရဲ့ power 6လို့ထည့်ထားတာအဲကြတော့3 6 3 1ဆိုတော့5 1 8 6 5 1 8 6 4က3 6 3 1ရဲ့ power ဒီ5 1 8 6 5ရယ်1ရယ်8ရယ်6ရယ်5 1 8 6အဲကြသူကဒီမှာ5လို့ထည့်တာဒီမှာ3ညနဲ့ပြန်သွားတယ်လာခဲ့တော့က3ည6 3 1ဆိုတဲ့ခဏကို3ညရယ်6ရယ်3ရယ်1ရယ်လို့သွားခြင်းအဲ့မှာ5ထိပ်ကရှိတယ်အဲ့ပုံစံမျိုးလေးဖြစ်နေတယ်အဲ့ကြတော့မိတ်ဆွေမြတ်တာစဉ်းစားရလေအဲ့ကြ तू ကဘာနဲ့သွားညီတုံးဆိုတော့ကျတော့ဒီညနေမှာ तू က4လို့ရိုက်တဲ့ကောင်4နဲ့ရိုက်ထားတယ်အဲ့လေးရဲ့ပေါ့9ထည့်ထားတယ်ဒီလေးလို့ရိုက်တာကိုဒီမှာ4လို့ရိုက်တယ်အဲ့လေးရဲ့ပေါ့9လို့ထည့်ထားတယ်အဲ့9ရဲ့ပေါ့ပြန်ပြီးတော့4သွားလို့ရတယ်ဒါတကက်နောက်ထပ်ဒီမှာ3အဲ့3လည်းဒီမှာ3နဲ့ထည့်ထားတယ်အဲ့3ရဲ့ပေါ့8လို့ရိုက်ပြီးပါအဲ့8ရဲ့ပေါ့ပြန်ပြီးတော့3လို့သွားလို့ရတယ်နောက်ထပ်ဒီမှာ3အဲ့3ကိုလည်းဒီမှာ3နဲ့ထည့်ထားတယ်အဲ့3ရဲ့ပေါ့လည်း8ရိုက်တယ်အဲ့8ရဲ့ပေါ့ပြန်ပြီးတော့3လို့သွားခြင်းအဲ့5ထိပ်ကလည်းဒါကြောက်ရတယ်အဲ့ပုံစံမျိုးလေးတွေဒါမိတ်ဆွေများကျွန်တော်တို့ကရွေးတယ်ဆိုတာကပရိနှလုံးပဲကျွန်တော်ရွေးထားတယ်ဒါမိတ်ဆွေများကြိုက်မှထိုးပါဒါကျွန်တော်ပြပြီးသားဆိုတော့မိတ်ဆွေများကျွန်တော်ရွေးတဲ့ပရိကမိတ်ဆွေများ3ညပရိ6ပရိ3ညပရိနဲ့6ပရိနဲ့ရွေးတယ်3ညပရိကိုရွေးရတဲ့အကြောင်းရင်းလေသူကတကွင်းလုံးကစားထားတဲ့ပုံစံမျိုးဒီ1ရယ်ဒီ3ရယ်ဒီ2ရယ်1 3 2ဆိုတဲ့ကောင်1 3 2အဲ့1 3 2ကို6 8ခွန်လို့သွားတာ6ရယ်8ရယ်ခွန်ရယ်လို့သွားတာ6 8ခွန်ဒီ6လို့သွားတော့ဒီမှာ1လို့ပြန်ထည့်ထားတယ်ဒီမှာ1နဲ့ပြန်သွားဆိုတော့ဒါတကက်နောက်ထပ်ဒီမှာ3အဲ့3ရဲ့ပေါ့လေဒီမှာ8လို့ရိုက်တယ်အဲ့8ရဲ့ပေါ့ဒီမှာ3လို့ပြန်ရိုက်ထားပြီဒီ3နဲ့သွားလို့ရတယ်အဲ့ကြ1 3 2တိုင်းပြန်သွားမှာ1ရယ်3ရယ်2ရယ်ကိုဒီမှာ1 3နဲ့ဖြစ်ဖို့အတွက်ဒီမှာ6 8ခွန်ထောက်တယ်6ရယ်8ရယ်ခွန်ရယ်ထောက်တယ်ဒီဘက်ကလည်း1နဲ့သွား3နဲ့သွား2နဲ့သွားခြင်းလားဒါအဲ့ပုံစံမျိုးပြအဲ့ကြတော့ဒီမှာ3ညပရိ1ရယ်3ရယ်2ရယ်ဆိုတော့ဒီမှာ3ညပရိဒါမိတ်ဆွေများလူကသိနေမကောင်းပြအဲ့ကြောင့်မို့ကျွန်တော်နည်းနည်းနှေးနေတာဒါပြတာအဲ့ကြတော့မိတ်ဆွေများဒါကျွန်တော်တို့9ဘူးဆိုတဲ့ကဏ္ဍဒါထိုးလို့ရလားဆိုတဲ့အကြောင်းလေးလည်းပြောပြအောင်မယ်သူကဒီမှာလာခဲ့တဲ့9အဲ့9ကိုဒီ9နဲ့ထည့်လို့ရတယ်ဒီမှာလာခဲ့တဲ့6အဲ့6ကိုဒီ6နဲ့ထည့်လို့ရတယ်ဒီမှာလာခဲ့တဲ့ခွန်အဲ့ခွန်ဒီခွန်နဲ့ထည့်လို့ရတယ်ဒီမှာလာခဲ့တဲ့8အဲ့8ကိုဒီ8နဲ့ထည့်ခြင်းလို့ရှိရင်အဲ့မှာ9ဘိတ်ကလည်းရှိတယ်အဲ့ကြောင့်55လေး9ဘူးလေးဒါထည့်တူပါမိတ်ဆွေများဒါကျွန်တော်တို့ရွေးခွက်ကတော့အဲ့ကောင်းပုံပြကျွန်တော်တို့က24ဆိုတဲ့ကဏ္ဍဒါကျွန်တော် main ထားတာအဲ့4ရလဲဒါတော်တော်လေးကောင်းတဲ့အထက်မှာပါတယ်ဒါအပေါ်က2 4ချက်တွေရိုက်ခဲ့တယ်ဒီနေ့လေးမှာသူကခွန်တွေရိုက်တယ်ဒါမိတ်ဆွေများအရင်ဖိုင်တွေမှာပါပြီးသားဒီခွန်တွေရိုက်တယ်အဲ့ခွန်တွေကိုသူကဘယ်လိုပြန်သွားတော့2 3ချက်နဲ့ပြန်သွားထားတယ်2တစ်ချက်2နှစ်ချက်2 3ချက်နဲ့ပြန်သွားထားတယ်ဒီနှစ်ကလွတ်နေတယ်2လို့ထည့်နောက်ထပ်ဒီနှစ်ကလည်းလွတ်နေတယ်ဒီနှစ်လို့ထည့်နောက်ထပ်ဒီနှစ်အဲ့ဒါကို2လို့ထည့်ခြင်းအဲ့မှာ4ဘိတ်အဲ့မှာ4ဘိတ်နောက်ပြီးကျွန်တော်တို့ဒီမှာ8 8 3 3
ဒီ8833နေရဘယ်ရလာတော့ဆိုတော့ကျွန်တော်တို့ဒီ883 sorry 8833နေအဲ့ဒါကို8833လို့ဒီမှာရောက်ဖို့အတွက်ကိုသူကဘယ်လိုထည့်ထားအောင်ဆိုတော့ဒီ8ဒါဒီမှာသူကအပေါ်မှာရှိတစ်ချက်ရှိတယ်ဗျဒီဒုတိယ8ကနေစမှာဒီ8ကိုဒီ8နဲ့ထည့်တယ်ဒီ8နဲ့သွားတယ်နောက်တဲ့ဒီ8ကိုလည်းဒီ8နဲ့ထည့်တယ်ဒီ8နဲ့သွားတယ်ဒီ3ကိုလည်းဒီ3နဲ့ထည့်တယ်ဒီ3နဲ့သွားတယ်နောက်ထပ်ဒီ3ကိုလည်းဒီ3နဲ့ထည့်တယ်ဒီ3နဲ့သွားတယ်8833ဒါအောက်ထိလိုက်မယ်ဆိုရင်ဒါ8836ဆိုပြီးတော့ဖြစ်သွားမှာမိတ်ဆွေများsorry 8836လို့သွားခြင်းအဲ့မှာ6နောက်ပိတ်တစ်လုံး6ထိပ်တစ်လုံးရှိတယ်ဒါညနေပိုင်း site ကိုအဲ့ပုံစံမျိုးတွေအဲ့ကြတော့ तू ကဒီ8လို့တည်တာဟုတ်မှဒီ3နဲ့ပြန်သွားမှာဒီ8လို့တည်တာဟုတ်မှဒီ3နဲ့ပြန်သွားမှာဒီ3လို့တည်တာဒီ8နဲ့ပြန်သွားခြင်းနောက်ထပ်ဒီ3လို့တည်တဲ့ကောင်ဒီ8နဲ့ပြန်သွားခြင်းအဲ့ကြကျွန်တော်ပြောချင်တာကဒီ8833ကို3388လို့ပြန်လည်ခြင်းဒီ8ရဲ့ပါဝါဒီ8ကိုဒီ8လို့ရိုက်တယ်အဲ့8ကိုဒီ3နဲ့ပြန်သွားခြင်းဒီ8ခံပြီးမှဒီ3နဲ့ပြန်သွားမယ်ဒါမိတ်ဆွေမသဘောပေါက်မှထင်ပါတယ်နောက်ထပ်ဒီ8ကိုလည်းဒီ8နဲ့ရိုက်ထားတယ်နောက်ထပ်ဒီ8ခံပြီးမှဒီ3ကိုပြန်သွားခြင်းနောက်ထပ်ကျွန်တော်တို့ဒီ3အဲ့3ကိုလည်းဒီမှာ3လို့ရိုက်ထားတယ်ဒီ3ခံထားတယ်ဒီမှာ8လို့ပြန်သွားခြင်းနောက်ထပ်ဒီမှာ3အဲ့3ကိုလည်းသူကဒီ3လို့ခံထားတယ်ဒီမှာ3ခံလိုက်ပြီအဲ့3ရဲ့ပေါ့ပြန်ပြီးတော့8လို့သွားခြင်းအဲ့မှာ4ပိတ်အဲ့4ပိတ်ထည့်လိုက်တာနဲ့ဒါကျွန်တော်တို့ကူးတွေဒါမိတ်ဆွေမလားကျွန်တော်လိုက်ခဲ့တဲ့အပင်းတွေဒါကျွန်တော်အရင်ဖိုင်တွေမှာပါတယ်ဗျဒီကူးတွေ93ချက်တွေဒီမှာလဲသူက93ချက်ရိုက်တယ်နောက်ပဲဒီမှာလဲ93ချက်တွေပြန်ရိုက်တယ်ဒီမှာလဲကူးတွေဒီမှာလဲကူးတွေဒီမှာလဲကူးတွေပြန်ရိုက်တယ်အဲ့တော့နှလုံးကူးနဲ့သွားထားတယ်ဒါဒီကူးတွေကိုဒီကူးနဲ့ပြန်သွားဒီကူးတွေကိုဒီကူးနဲ့ပြန်သွားနောက်တဲ့ဒီကူးကိုဒီကူးနဲ့ပြန်သွားခြင်းအဲ့မှာ4ပိတ်အဲ့4ပိတ်ထည့်လိုက်တာနဲ့ဒါကျွန်တော်တို့အပေါ်က8981ဆိုတဲ့5ကတ်8981ဆိုတဲ့ကဏ္ဍ8ရယ်9ရယ်8ရယ်1ရယ်9ရယ်လို့ဖြစ်သွား8981အဲ့မှာ8981အဲ့တော့ဒီလိုသွားချင်တာမိတ်ဆွေများ8ရယ်9ရယ်8ရယ်1ရယ်9ရယ်လို့သွားချင်တာအဲ့မှာ4ပိတ်ဒါ4ပိတ်ကတော့ဒါတော်တော်ကြီးပေါ်တယ်ဗျဒါမိတ်ဆွေများဒါကြိုက်ရင်3ပါမျိုးရေမျိုးဟေးမျိုးမီးလိုက်ထောင်းနောက်တော့ဒီမှာ330ဆိုတော့ခဏရှိရ333ရဲ့ပါဝါဒီ3ရဲ့ပါဝါ8လို့ရိုက်တာဒီ3ရဲ့ပါဝါ5လို့ရိုက်တာဒီ3ရဲ့ပါဝါ5လို့ရိုက်တာ8ရယ်9ရယ်855ဆိုတဲ့ခဏဒီမှာရောက်ပြီအဲ့တော့ကျွန်တော်တို့က855လို့သွားခြင်းအဲ့မှာ4နောက်ပဲဒါအဲ့ပုံစံမျိုးတွေနောက်ဒီပုံမှာမိတ်ဆွေများဒါအပေါ်ကနေလမ်းထောင်မှာ3ရယ်2ရယ်4ရယ်ဆိုတော့3 2 4လာခဲ့တော့က3 2 4 3កောင်လေဒါစီနီယံပြောင်းမြန်ကြီးဒါ1 2 4 3ဒါစီနီယံပြောင်းမြန်ကြီး1 2 3လေးကို3 2 4တဲ့3 2 4ရဲ့ပါဝါ8 9လို့သွားထားတာဒီမှာ8တယ်ဒီမှာ9တယ်ဒီမှာ9လို့သွားတာ8 9အဲ့8 9ကိုဒီမှာတွေ့တယ်8ရယ်9ရယ်9ရယ်လို့ဖြစ်တာဒီမှာ8လို့ရိုက်ပြီအဲ့တော့3နဲ့ပြန်သွားမှာဒီမှာ9လို့ရိုက်ပြီအဲ့တော့2နဲ့ပြန်သွားမှာဒီမှာ9လို့ရိုက်ပြီအဲ့တော့4နဲ့ပြန်သွားခြင်းအဲ့မှာ4ပိတ်ဒါမိတ်ဆွေများဒီပင်လေးကမှတ်မိအောင်မထင်နဲ့ဗျဒါမိတ်ဆွေများဒါကျွန်တော်တို့9ထိပ်လေးရတဲ့အပင်ဒါမိတ်ဆွေများဒါနည်းနည်းလေးပြန်ပြောပြမယ်ဆိုတော့ဒီ3လုံးပေါင်းနဲ့9ကိုဒီ9နဲ့ဖြစ်တာဒီ3လုံးပေါင်းနဲ့6ကိုဒီ6နဲ့ဖြစ်တာဒီ3လုံးပေါင်းနဲ့9
ဒီသုံးလုံးပေါင်းနဲ့ခွန်ကိုဒီခွန်နဲ့ဖြစ်တာဒီသုံးလုံးပေါင်းနဲ့တစ်ကိုဒီတစ်နဲ့ဖြစ်တာအဲ့ပုံစံမျိုးအဲ့ကြဒီခွန်ကိုဒီခွန်နဲ့ထည့်တော့ကဒီမှာ4ကိုပုံဖြုတ်လိုက်လို့ရှင်ဒီ3ကဒီ3ဖြစ်နေတယ်ဒီ30ကဒီ30ဒီ9ကဒီ9နောက်ထပ်ဒီ9ကဒီ9 33999ဆိုတဲ့ကဏ္ဍ3ရယ်3ရယ်9ရယ်9ရယ်3ရယ်3ရယ်9ရယ်9ရယ်လို့တွားထားတာအဲ့ဒါကို3ရယ်3ရယ်9ရယ်9ရယ်လို့တွားတာ33999အဲ့ဒါကို3ရယ်3ရယ်9ရယ်9ရယ်လို့တွားထားတယ်ဒီမှာ3ပါဝါ8နဲ့ထည့်ဒီမှာ3ညပါဝါ9နဲ့ထည့်ဒီမှာ9ပါဝါ4နဲ့ထည့်ဒီမှာ9ပါဝါ4နဲ့ထည့်ခြင်းအဲ့မှာ4ဘက်သိန်းချီတန်နဲ့မိတ်ဆွေများအဲ့4ဘက်ကအဲ့ကြမိတ်ဆွေများကျွန်တော်တို့က24ဆိုတဲ့ကဏ္ဍကိုဒါမိတ်ဆွေများအရင်ဖိုင်မှာပါပြီးသား24ကိုရွေးထားပါတယ်24ကိုဘာလို့ရွေးတုံးဆိုအဲ့နှစ်ကလည်းဒါသူ့ဘက်သူလာထောက်နေတဲ့ကောင်ဒါအပင်ရှင်နဲ့လန့်ထောက်ပြီးတာသူကဘယ်လိုတုံးဆိုတော့ကြတော့ကျွန်တော်တို့9596 9596ဆိုတဲ့ကဏ္ဍ9ရယ်5ရယ်9ရယ်6ရယ်ဒါဖြီဖို့ကြံသေးတယ်အဲ့ပင်9596ကိုဒီ9ကိုဒီ9နဲ့ထည့်တယ်ဒီ9ကိုဒီ9နဲ့ထည့်တယ်ဒီ9ကိုဒီ9နဲ့ထည့်တယ်ဒီ6ကိုဒီ6နဲ့ထည့်တယ်9596အဲ့ဒါကို9ရယ်5ရယ်9ရယ်6ရယ်လို့ပြောတာ9596အဲ့9596ကိုဒီမှာ9တဲ့ဒီမှာ5တဲ့ဒီမှာ9တဲ့ဒီမှာ6လို့ထည့်ချင်တာအဲ့မှာ2အဲ့နေထည့်ရတယ်ဒီမှာ2တဲ့ဒီမှာ8တဲ့ဒီမှာ3တဲ့ဒီမှာ5တဲ့2835 2ရယ်8ရယ်3ရယ်5ရယ်လို့တွားခြင်းအဲ့မှာ2ထည့်ကြဒီနေ့လေးမှာ9ရယ်8ရယ်9ရယ်ဆိုတော့စီနီယံဖြစ်သွား9 8 9လာခဲ့တော့2 3လေးရလာတာ2 3လေး4လေး2 3လေးတွေဒါမိတ်ဆွေများဒါအပေါ်မှာကျွန်တော်ပြခဲ့တယ်ဗျဒီနေ့လေးမှာ2 3 4တွေ2 3 4တွေအဲ့2 3 4တွေဒီမှာလောက်တယ်2ရယ်3ရယ်4ရယ်2 3 4ရယ်ပါဝါ9ရယ်8ရယ်9ရယ်လို့တွားတာဒီမှာ2ဒီမှာ3ဒီမှာ4အဲ့တော့ဒီမှာကျန်သေးတယ်မိတ်ဆွေများ2 3 4ဆိုတဲ့ကောင်းဒီမှာ2 3 4တွေဒါသူဖောက်ပြီးတော့သွားလို့ရှိရင်အဲ့လိုမျိုးသွားလို့ရတယ်2 3 4ကိုသူကဒီမှာ2ဒီမှာ3ဒီမှာ4လို့ထည့်တာ2 3 4တွေဒီမှာလာခဲ့တဲ့2ဒီမှာလာခဲ့တဲ့3ဒီမှာလာခဲ့တဲ့4 2 3 4လာခဲ့တော့က9 8 9ကနေသူကတွဲဆင်လာအဲ့တော့9 8 9တိုင်းပြန်သွားခြင်းလားအဲ့မှာ2ထည့်အဲ့2ဒိတ်ထည့်ရတယ်ဒီမှာ3ညတယ်ဒီမှာ3ညတယ်ဒီမှာ5တယ်ဒီ3ညကိုဒီ3ညနဲ့သွားဒီ3ညကိုဒီ3ညနဲ့သွားဒီ5ကိုဒီ5နဲ့သွား3ည3ည5ဆိုတာ9 5 3ညနေဆင်းလာတာမိတ်ဆွေများ9 5 3ညတယ်ဒီမှာ5တယ်ဒီမှာ5တယ်ဒီမှာ3ညတယ်9 5 3ညအဲ့9 5 3ညကိုသူကဘယ်လိုထည့်တောင်ဆိုတော့ဒီမှာ9လို့ထည့်ပြီးတော့ပါဝါ30နဲ့ရိုက်တယ်ဒီမှာ9လို့ထည့်ပြီးတော့ပါဝါ30နဲ့ရိုက်တယ်ဒီ30လို့ထည့်ပြီးမှပါဝါ9လို့ဒါပါဝါလှန်ထားတယ်အညီရိုက်တာထိပ်စီးကို9ထည့်ရတယ်30နဲ့ထည့်တယ်ထိပ်စီးကို9ထည့်ရတယ်30လို့ထည့်တယ်ထိပ်စီးကို30လို့ထည့်ရတယ်ဒီမှာ9လို့ထည့်တယ်အဲ့ကြတော့ဒီမှာ9 9 30အဲ့ဒါကို30 30 5လို့သွားတာကို30 30 5လို့သွားချင်တာနှစ်ထိပ်ဒါအဲ့ပုံစံမျိုးလေးအဲ့ကြကျွန်တော်တို့ကဘယ်ကနေချုပ်ထားတော့ဆိုတော့ဒါမိတ်ဆွေများ24ဆိုတဲ့ကဏ္ဍကိုဒါကျွန်တော်ဘာနဲ့ချုပ်ထုံးဆိုတော့ကျတော့ဘာနဲ့ချုပ်တုံးဆိုတော့ကျတော့ကျွန်တော်တို့ကဒီဘောကနေတော့ brain နဲ့လန့်ချုပ်တာဒီ3ညပါဝါ9လို့ရိုက်3ညပြီးတော့ဒီမှာ6ပါဝါ1လို့ရိုက်ဟုတ်တယ်ဒီမှာ1ပါဝါ6လို့ရိုက်ဒီမှာ2ပါဝါ9လို့ရိုက်မှာဒီမှာ8ပါဝါ3ဆိုတော့ရိုက်ဆိုတာ9ကန့်ကြီး6 break အဲ့6 break ထည့်လိုက်တာ ਨੇ ဒီနန်းလေးမှာ तू ကဒီမှာ6တဲ့ဒီမှာ6တဲ့ပါဝါ1လို့ထည့်ထားတယ်တပင်ကြားနေဒီမှာ6တဲ့ပါဝါ1လို့ထည့်ထားတယ်ဒီမှာ9တဲ့ပါဝါ4လို့ထည့်ထားတယ်အဲ့ကြတော့ဒီမှာလာတဲ့669ဆိုတဲ့ကဏ္ဍ669ရဲ့ပါဝါဒီ1 4လို့သွားတာ
ဒီတစ်ကို6နဲ့ပြန်သွားဒီတစ်ကို6နဲ့ပြန်သွားဒီလေးကို9နဲ့ပြန်သွားကျန်အဲ့မှာ6ပြိတ်မိတ်ဆွေများအဲ့ကြတော့3ညပြိတ်6ပြိတ်ရွေးပါတယ်အဲ့ဒါကျွန်တော်တို့3ညရဲ့2ရထည့်လိုက်ရင်3ည2နှစ်ဆိုတဲ့ကဏ္ဍကိုဒီမှာ3ညတဲ့ဒီမှာ2တဲ့ဒီမှာ2တဲ့3ည2နှစ်အဲ့ဒါကို3ည2နှစ်ဒီမှာ3ညဒီမှာ2ဒီမှာ2 3ည2နှစ်3ညရယ်2ရယ်2ရယ်ဒီ3ညလို့ဖြစ်တယ်နဲ့ဒီကနေ3ညလို့ရိုက်မယ်ဒီမှာ2လို့ဖြစ်တယ်ဒီကနေ2လို့ရိုက်မယ်ဒီမှာ2လို့ဖြစ်တယ်နဲ့ဒီကနေ2နဲ့ချုပ်ချင်တာအဲ့24အဲ့ကြမိတ်ဆွေများကျွန်တော်တို့2ထိပ်ကိုကင်လို့ရင်28ထည့်ထိုးပါ4နောက်ပိတ်ကိုကင်လို့ရှိရင်60နဲ့မှ4ကိုထည့်ထိုးပါအဲ့ကြတော့ကျွန်တော်တို့မနက်ခင်းကိုအဓိကဦးစားပေးရတော့6ပြိတ်3ညပြိတ်ဒါမိတ်ဆွေများအားလုံးဒီလောက်ပါဗျာကံကောင်းကြပါစေ